ဂူရဲမှကယ်ဆယ်ခေါ်ထုတ်ခဲ့ရတဲ့ထိုင်းလူငယ်73ဦးဟာခက်ခဲကြမ်းတမ်းတဲ့ဂူရဲအတွေ့အကြုံတွေကိုဇူလိုင်လ18ရက်နေ့ကချင်းရိုင်ခန့်အုပ်ချုပ်ရေးမှူးရုံးရဲ့ခန်းမတွင်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောဆိုခဲ့ကြပါတယ်။တောဝက်ဘောလုံးအသင်းမှာကစားသမား12ဦးနဲ့သူတို့ရဲ့နှီးပြဖြစ်သူတို့ဟာချင်းရိုင်ခန့်မဲဆိုင်မြို့အနီးရှိဂူရဲမှပိတ်မိနေခဲ့ရာကြောင့်ရှာဖွေကယ်ဆယ်ခဲ့ရပြီးစေုံမှပြုစုကူတာမှုခံယူခဲ့ရတာဖြစ်ပါတယ်။ဇူလိုင်လ18ရက်နေ့မှာစေုံကစင်ဝင်ရခဲ့ပြီးသက်ဆိုင်ရာမိသားစုတွေစီကိုမပြောင်းခင်မှာသတင်းစာရှင်းလင်းပွဲကိုတက်ရောက်ခဲ့ကြတာဖြစ်ပါတယ်။လူငယ်73ဦးဟာသတင်းစာရှင်းလင်းပွဲသို့ရောက်ရှိပြီးနေရာမယူခင်မှာကစားကွင်းအသေးစားလေးမှာခဏတာဘောလုံးကစားပြီးတငယ်ချင်းတွေနဲ့တွေ့ဆုံမှုပြုလုပ်ခဲ့ကြပါတယ်။ရှာဖွေကယ်ဆယ်နိုင်ခဲ့တာဟာထူးဆန်းအံ့ဩဖွယ်တစ်ခုဖြစ်ပါတယ်လို့အသက်14နှစ်အရွယ်အဒူဆမ်အွန်ကပြောခဲ့ပြီးသူတို့ဟာစားစရာမပါသွားပဲဂူရဲရှိရေတွေကိုသာတောက်တုံးအသက်ဆက်ခဲ့ရတာဖြစ်ပါတယ်။ကျောက်ဆောင်တွေကလည်းကြာလာတဲ့ရေတွေကိုတောက်ခဲ့ပါတယ်လို့အသက်16နှစ်အရွယ်ပွန်ချိုင်းခံလူအန်ကပြောခဲ့ပါဗျ။ဂူရဲရောက်ရှိပြီးရေတွေတက်လာတာကြောင့်ပြန်ထွက်မရတော့ဘဲဂူရဲမှာညားရရတော့မယ့်အခြေအနေမှာမအိတ်ခင်ရှစ်ခိုးစုတောင်းမှုတွေပြုလုပ်ခဲ့ပြီးထွက်ပေါက်ရှာခဲ့သေးတယ်လို့ဘောလုံးနီးပြအစ်ပိုချန်ထုံကပြောခဲ့ပါဗျ။အာနာပိုင်းနေရှာဖွေကယ်ဆယ်မှာကိုမဆောင်နေဘဲတူးပြီးထွက်ဖို့လဲစူးစမ်းခဲ့ကြပါသေးတယ်လို့သူကဆက်ပြောခဲ့ပါဗျ။ဆေးရုံမှာပြုစုကူတာမှုခံယူပြီးချိန်မှာ73လုံးစိတ်ပိုင်းရောကိုယ်ပိုင်းမှာကျန်းမာကောင်းမွန်နေပါပြီလို့ဆရာဝန်တွေကပြောခဲ့ပါဗျ။ကျွမ်းကျင်သူတွေကလူငယ်73ရဲ့ဂူရဲမှ6ချွယ်အတွေ့အကြုံတွေဟာရေရှည်စိတ်ဆင်းရဲမှုတွေဖြစ်ပွားလာနိုင်တယ်လို့သတိပေးခဲ့တာကြောင့်သတင်းစာရှင်းလင်းပွဲကိုတင်းကျပ်စွာထိန်းချုပ်ခဲ့ပါတယ်။သတင်းဌာနတွေအနေနဲ့မေးမြန်းလိုတဲ့မေးခွန်းတွေကိုအာဏာပိုင်တွေစီတို့အရင်ပေးပို့ရကခွင့်ပြုချက်ရတဲ့မေးခွန်းတွေကိုပဲမေးခွန်းရခဲ့ပြီးထိုင်းဝန်ကြီးချုပ်ပရာရိုချန်အိုချာကမဖော်ပြနိုင်တဲ့ထိခိုက်မှုတွေဖြစ်ပေါ်လာနိုင်တဲ့အရေးမကြီးတဲ့မေးခွန်းတွေကိုသတိထားဖို့တောင်းဆိုခဲ့ပါတယ်။ကယ်ဆယ်ရေးလှုပ်ဆောင်ရင်တည်ဆုံးခဲ့ရတဲ့ထိုင်းနေဗီစီအဖွဲ့ဝင်ဟောင်းကိုလည်းဆွန့်လွတ်အနစ်နာခံမှုအတွက်ကျေးဇူးတင်ကြောင်းလူငယ်တွေကပြောခဲ့ကြပါဗျ။တစ်ချိန်လုံးစိတ်ပူပေးနေခဲ့တဲ့ထိုင်းပြည်ရဲ့မဟာဝိဇ္ဇာလောင်ကုန်းကိုလည်းကျေးဇူးတင်ကြောင်းနဲ့သတင်းစာရှင်းလင်းပွဲပြီးဆုံးကံဒီမှာဘရင်ပုံကိုရှစ်ခိုးကြော်ခဲ့ကြပါဗျ။အိမ်ပြန်တော့မဲ့လူငယ်73ကိုဝန်ကြီးချုပ်ပရာရော့ကအိမ်ပြန်လက်ဆောင်တွေလည်းပေးပို့ခဲ့တယ်လို့သိရပါဗျ။